အဲ့ဒီအတိုင်းလေးများရှုမြင်သုံးသပ်မှုမရှိဘူးလားတကြီးလေးပါကိုပိုင်ချတယ်ဟမ်ဆောင်းပါခင်ဗျာမရှိဘူးပဲဒီမှာပဲနေပါလားဟုတ်လားအဲ့ဒါလို့စတုဒ္ဓတုဝါဝထံကမ္မထံလေးများစီးပြနေပါအတနိုင်ဆုံးဒီနေရာနဲ့စီလျော်အောင်ပြောတာပါဆောင်းပါခင်ဗျာအာနာပါနသတိရောဥဒ္ဒေလုံချင်မှလုံပါပါဟုတ်လားဆရာတော်ကြီးကတော့သင်းသွားတယ်ဥဒ္ဒေလို့အခါကြီးကလုံပါတယ်ခင်ဗျာလေးရှိရှိရှိလေးရှိလာမမေ့သည်နဲ့နော်အဘမာရောအမတန်ပဒံအဘမာရောလေးရှူတာကိုမမေ့ခြင်းဒီအမတန်မသေးခြင်းဒီပဒံအကြောင်းဒီပမာရောလေးရှူကိုမေ့သွားရင်မိစုနောသေးခြင်းဒီပဒံအကြောင်းဒီဆရာတော့သင်သွားတာနော်မှန်ပါခင်ဗျာမမေ့နဲ့လေးရှူတာမမေ့နဲ့ဥထုံးစိန်တို့ကိုဘယ်လောက်ကြည့်ပြောသွားလဲဆိုတော့ဥထုံးစိန်တို့ကလေရှူတာမသေးယုံရှိဘူးလားဟမ်ဆောင်းပါဗျာမသေးယုံနေရှိဘူးအမှန်ကကျမ်းမာလာအောင်ဒီရှူရမှာဟုတ်လားဟမ်ဆောင်းပါဗျာကျမ်းမာလာအောင်ရှူပြီးတော့ဖတ်တဲ့ဝင်တဲ့ရှူတဲ့ဒီရှူလေးလေးကိုကတတိထားပြီးဆိုက်လိုက်မှတ်တယ်လွတ်မသွားအောင်လုံးလိုက်ကျုပ်ကိုအားထုတ်နေတာဟာသမထနုဟိတပဲပါပါဗျာအဲ့ဒါအိယာဒါလည်းလုံးလို့ရတယ်လမ်းလျှောက်ရင်းလည်းဟိုဘူးရှူဆိုင်ကလေးနဲ့မှတ်ပြီးသွားနေလို့ရနော်ပါပါဗျာဟိုကမ္မထမ်းရင်လည်းနာမည်ကြီးတော့ဘေးစရာမလိုပါဘူးရှူလိုက်ဆိုင်ထားလို့ကျမ်းမာရေးလည်းကောင်းလာမယ်ကျမ်းမာရေးလည်းကောင်းလာပြီစိတ်တည်ငြိမ်မှုလည်းရစိတ်တည်ငြိမ်မှုရညာပွင့်ညာရှင်လာရင်အဲ့ဒီကမ္မထဟာဘုသူစိန်ကိုပါပြစ်သွားတယ်သမ္မာဒိဋ္ဌိဥဒ္ဒေရတာလေသမ္မာဒိဋ္ဌိလေးအလုတ်ဖြစ်တာဖြစ်အောင်လုပ်တဲ့တရားနော်သမ္မာဘုရားဒါလေးရအဲ့လိုအလုတ်ဖြစ်တာဖြစ်အောင်လုပ်တဲ့တရားလေးလေးပဲဥဒ္ဒေလို့ဒီမဟာဝေဒန်လတုတ်ရပါဗျာဥဒ္ဒေကကိုယ့်အကူပြည့်စုံလို့ထင်ရင်မလုပ်ချင်ဘူးနော်သမ္မာဘုရားမဟာဝေဒန်လာတော့သမ္မာဒိဋ္ဌိကိုအထောက်အပံ့ပြုခြင်းအပြင်အဲအထောက်အပံ့ပြုရမယ့်တရားတွေဟာသီလပါတယ်တုဒ္ဒပါရင်တာကိစ္စပါရင်နော်မှန်ပါဗျာသီလဆိုတာစောင့်ထင်းရမယ်စောင့်ရှောက်ရမယ်နော်ကျင့်သုံးရမယ်ဆိုတဲ့တရားတုဒ္ဒဆိုတာတရားနာတယ်စာဖတ်တယ်အကြားအမြင်ရှာမှန်ပါဗျာတာကိစ္စဆိုတာတရားဆွေးနွေးတာတမထဆိုတာပါလေဥဒ္ဒုံစိန်တို့နေ့စဉ်နဲ့အမြလုတ်ကိုင်းနေတယ်လောဘဒေါသမောဟဆိုတဲ့တရားတွေကနေခဏထွက်ပြီးတော့နေပါဗျာဟုတ်လားလောဘဒေါသမောဟတရားတွေကနေခဏထွက်နေတယ်ဆိုတာဓာတ်ကြီးလေးပါးကိုကြောက်ဖို့လည်းမဟုတ်ဘူးဓာတ်ကြီးလေးပါးကိုလိုချင်လို့လည်းမဟုတ်ဘူးဓာတ်ကြီးလေးပါးနဲ့ပတ်သက်ပြီးတော့သိအောင်စဉ်းစားမှန်ပါဗျာဓာတ်ကြီးလေးပါးကိုစွဲဖို့လည်းမဟုတ်ဘူးမုန်းဖို့လည်းမဟုတ်ဘူးသိအောင်စဉ်းစားဒါသမထအဲ့ဒီလိုသိအောင်စဉ်းစားနေတာလောဘလည်းကင်းနေတယ်ဒေါသလည်းကင်းနေတယ်မောဟလည်းကင်းနေတယ်အရင်ဖြစ်တဲ့ကိလေသာ၃ပါးကင်းနေကြတဲ့ကိလေသာတွေပေါ့ကျင်းနေပါလေခင်ဗျာကင်းနေနော်အဲ့တော့ကိလေသာကင်းတာကိုသူကကိလေသာသမေးတီတီသမထောသမထဆိုတာဘာကိုခေါ်တာလဲဘုန်းကြီးကြောင်းသွားပြီးတော့လူစုလူဝေးနဲ့ရှူလာရှိုက်တာကိုခေါ်တဲ့သမထတမျိုးဖြစ်နေနော်မှန်ပါဗျာဒီမှာအ내အဓိပ္ပာယ်တိတိကျကျပြီးတာကတော့ဖြစ်လောဘဒေါသမောဟဆိုတဲ့ကိလေသာအရင်းကြီးတာဥပ္ပမူလတရားကြီးသုံးပါးပြောလိုက်နော်မှန်ပါဗျာကိလေသာ၁၀ပါးကင်းတာကင်းတာမဟုတ်ငြိမ်းတာပေါ့မှန်ပါဗျာကမ္မထနဲ့တော့မကင်းသေးဘူးဒါပြောရမယ်နော်မှန်ပါဗျာဝိပဿနာကျမှကင်းသွားမယ်ပြတ်သွားမယ်ကိလေသာခဏငြိမ်းတော့ကိလေသာခဏငြိမ်းတာကိလေသာထွက်မလာပြီလားနော်ဖြစ်တတ်တဲ့သဘောတရားတော့မရှိဘူးလားလို့နော်ဥဒ္ဒေကစဉ်းစားနေတယ်ပထဝီဆိုတာမာတဲ့သဘောတရားမာရာကြီးပဲပထဝီခေါ်သလားဆိုတော့ပထဝီဆက်စဉ်းစားလိုက်တော့သူကပြော့တာကြီးနဲ့ပါသေးတယ်ဟဲ့ပေါ့နော်မှန်ပါဗျာကဲခန္ဓာလက္ခဏာမုဒ္ဒုလက္ခဏာလက္ခဏာတရား2ပါးဒီတရား2ပါးပေါင်းထားတာကိုပထဝီခေါ်တယ်စဉ်းစားနေနော်
အဲ့ဒါလို့စဉ်းစားနေတော့တစ်ခါကနေပြီးတော့ဘုဒ္ဓဇေယျဒကမကြီးကဘုဒ္ဓဇေယျတော်နွားကြီးသူများအိမ်ထဲဝင်လို့ဆိုဘယ်နဲ့နေလဲဟမ်ဟောမဟာစိတ်တွေဘာဖြစ်သွားမလဲဟောက်ရသွားတာပါဘုရားစောတော့ကတော့လောဘလည်းမပါဘူးဒေါသလည်းမပါဘူးဟမ်ဟာလောဘလည်းဒေါသတွေမပါဘူးဓာတ်ကြီးလေးပါအကြောင်းစဉ်းစားနေတာညာလေးနဲ့စဉ်းစားနေတာဟုတ်လားမောလေးလည်းခါလို့ပေါ့ဘောလေးလည်းခါလို့ဆိုတာအတော်တန်စီတော်ဝိမုတ်ဖြစ်နေတယ်မဟုတ်ဘူးဟုတ်ပါဘူးဟာတော်နွားကြီးသူများအိမ်ထဲဝင်လို့ဆိုတော့နွားကြီးကိုဥစဉ်ဥပတ်ရောက်မလို့ရောက်ပါတယ်ခင်ဗျာဒါနွားကြီးသူများနွားစကောင်းဝင်စားရင်ဒုက္ခရောက်ကြည့်ရဲ့နော်သူများအိမ်ထဲဝင်လို့ငါနွားကြီးသူများဓာတ်နဲ့ဒုံနဲ့ရိုက်လိုက်ခုတ်လိုက်ရင်ဒုက္ခရောက်ကြည့်ရဲ့စိတ်ဝင်မလားဟုတ်လားဝင်ပါတယ်ခင်ဗျာတော့ကရောက်လာတယ်။နွားနဲ့ပတ်သက်ပြီးဥဒုစီမကင်းတော့ဘူး။မှန်ပါဗျာ။မကင်းတော့စိတ်ထဲမှာဒုက္ခဝင်လာပြီ။နွားသည်ဟူသောတရားအပေါ်မှာနွားသည်ဟူသောအာယုံပေါ်မှာဥဒုစီညွတ်သွားပြီ။နွားနဲ့ဥဒုစီကြာမှာကျိုးလေးချီသွားပြီ။နော်။မှန်ပါဗျာ။တန်ရုံစီဖြစ်သွားပြီ။နွားအာယုံနဲ့ဥဒုစီစိတ်။အဲ့ဒါတော့တန်ရုံစီဖြစ်သွားရင်ဆိုတော့လောဘကင်းနေတယ်ဒေါသကင်းနေတယ်ဓာတ်ကြီးလေးပါဆင်းနေတဲ့စိတ်ရှိသေးလားရှိတော့ပါဘူးခင်ဗျာအဲ့ဒီတရားလေးမရှိတော့ဘူးနော်မှန်ပါဗျာတမထအဲ့ဒါလိုပဲခါကြံကြတော့ကိလေသာထဝင်နော်မှန်ပါဗျာလုံးဝမကင်းသေးဘူးငြိမ့်နေတာခဏငြိမ့်သွားတာတောက်လာနိုင်ပြီဒီလိုပေါ့နော်ဒါပေမဲ့သူလည်းပဲသမာဓိဋ္ဌိကိုလုံးကြည့်တာလုတ်ပါများလာဒီလေးပဲလုတ်ကြည့်ကြပါဘာသမာဓိဋ္ဌိရှင်သန်အောင်အားကောင်းအောင်တနည်းအားဖြင့်သမာဓိဋ္ဌိရှင်သန်အားကောင်းလာခြင်းအားဖြင့်ဘာဖြစ်မလဲစေတောဝိမု ക്തി ဖလစေတောဝိမု ക്തി ဖလနိဒန္တဟမ်ပညာဝိမု ക്തി ဖလပညာဝိမု ക്തി ဖလနိဒန္တအချက်နှစ်ချက်ပေါ့ဗျာနော်မှန်ပါဗျာစေတောဝိမု ക്തി နဲ့ပညာဝိမု ക്തിဖြစ်လာနိုင်တယ်စိတ်ရဲ့လွတ်လပ်မှုပညာရဲ့လွတ်လပ်မှုဖြစ်လာတယ်။ဒါဥစဉ်တို့သမထနော်။မှန်ပါဗျာ။ဝိပဿနာပိုင်းရောက်သွားပြီဆိုတော့ဥစဉ်တို့တော်တော်လေးအစဉ်မြင့်သွားတာပေါ့သူက။အပြည့်ပြည့်တက်သွားရင်ညာစဉ်တက်သွားရင်ဟုတ်လား။မှန်ပါဗျာ။နောက်ဆုံးဘယ်တိရောက်သွားမလဲဥစဉ်တို့။ညာစဉ်ဆယ်ဘတက်ပြသွားမှာပေါ့။ဘယ်လိုလဲ။အေးမိသားပဲကောင်းပါလေနော်။အဲ့တော့ညာနာဒသနာဝိသုဒ္ဓိအတိတယ်ငယ်ဦးဇင်းရဲ့။မှန်ပါဗျာ။ဟုတ်လား။ကိုယ်ညာနဲ့မှရှင်းလာတယ်၊လင်းလာတယ်။ကမ္မထာအာယုံတစ်ခုကိုစွဲပြီးတော့မှတ်နေတယ်၊ငြိမ့်နေတယ်၊တမာတိစိတ်မျိုးမဟုတ်တော့ဘူး။နော်။ဝိပဿနာဆိုတာကဝိဝိဒေနပတ္တိတိတယ်။အထူးထူးအပြားပြားအားဖြင့်ကိုမြင်တယ်၊ကြည့်တယ်၊ရှုတယ်၊သုံးသပ်တယ်စင်ရင်လေဝေဘာပိုင်းခြားညံကိုငြိမ်းထားလို့မရတော့ညံကိုကစားနော်မှန်ပါဗျာသူကတေးဘူးမကသင်္ခါရိအိဋ္ဆာတို့ဒုက္ခတို့အနတ္တတို့ဝိပတ်တို့တေးဘူးမကဆိုတာကသူ့စာပေဝေါ်ဝါဒအရာသုံးခါနော်ဘုံသုံးပါး၌ဖြစ်သောတရားတို့ကိုကာမဘုံရူပဘုံအရူပဘုံဘဝသုံးပါးကာမဘဝဥပဘဝအရူပဘဝဥထုံးစိမ်မှာအကုန်ရှိမှန်ပါဗျာအဲ့ဒီဘဝသုံးပါးเนาะအဲ့ဒီဟာနဲ့မကြည်နပ်သေးဘူးဆိုရင်ကာမဘဝဒါလည်းကာမဆက်တူဥပဘယ်နှပုံလဲဥထုံးစိမ်ဆက်ချောက်ဘူးမှန်ပါဗျာအရူပဘဝအရူပ၄ဘူးဒီချင်းယူလိုက်ဦးနော်မှန်ပါဗျာဒါတာစင်လာတိုင်းယူလိုက်ဦးဘုံသုံးနဲ့တည်ဒီမှာဥဒုံဇေယတေးဘူးမကဘဝသုံးပါးဘုံသုံးပါးကာမဘဝဥဒုံဇေယမှာလူချင်းတောက်တတ်တဲ့တောက်တတ်တဲ့တရားလေးရှိတယ်เนาะမှန်ပါဗျာရူပဘဝဆိုတဲ့ရုပ်ပိုင်းဆိုင်ရာတရားတွေလည်းရှိတယ်အရူပဘဝဆိုတဲ့နာမ်ပိုင်းဆိုင်ရာတရားတွေလည်းရှိတယ်ဟမ်ဥဒုံဇေယတယောက်တည်းကိုဘုံသုံးပါးလို့သတ်မှတ်လိုက်အဲ့ဒါမှမကြည့်နိုင်ထုံးစံတန်းကာမဘုံရူပဘုံအရူပဘုံဆိုပြီးတော့နိုင်တယ်ရောဗမာရီရောဥဒုစိန်ထဲ့ရင်ထဲ့လိုက်ဦးမှန်ပါဗျာ
အဲ့ဒါလို့ထဲလိုက်လည်းပဲတိမှုမကသင်္ခါရီအိဆာတို့ဒုက္ခတို့အနာတတို့ဝိပဿနာတီးနေသလားရှိနေသလားခိုင်းနေသလားမြဲနေသလားတို့ရဲ့မေးခွန်းနဲ့မေးလိုက်ဘယ်လိုကြည့်မလဲတီးမနေဘူးရှိမနေဘူးခိုင်းမနေဘူးမြဲမနေဘူးဆိုတဲ့အခြေထွက်မလာဘူးဟုတ်ပါရဲ့ဗျာဒါထွက်တယ်ဆိုတာအခုဒီတော့ဥပ္ပစိပရိယတ်တိကြီးနော်ပါဗျာတကယ်ပြီးတာဟုတ်ရှင်မဟုတ်ဟုတ်လားအဲ့လိုဖြေးလာရလောက်ဘုံ၃ပါး၌จิตသင်္ခါရတရားတို့အိစ္ဆာအာဖြင့်ဒုက္ခအာဖြင့်အနတ္တအာဖြင့်ညာနဲ့အကုန်မှွေးနောက်ပြီးကြည့်လိုက်နော်မှန်ပါဗျာနတ်တွေလည်းမမြင်ဘူးဒီမာတွေလည်းမမြင်ဘူးလူတွေလည်းမမြင်ဘူးငရဲတွေလည်းမမြင်ဘူးမမြဲတဲ့သတ္တဝါတွေကြီးပဲနော်မှန်ပါဗျာမမြဲတဲ့သတ္တဝါတွေကရတနိစ္စံတန်ဒုက္ခအကျင့်တရားဒီမမြဲထိုးတရားဒီဒုက္ခဖြစ်ဆိုတော့ဒုက္ခတရားကြီးပဲနော်ပါပါဗျာ။ဟောဒီတဲ့မှာအနှစ်သာရရှားမရတဲ့တရားတွေအနတ္တအတာရကတိနာ။ဘယ်မှာလဲအနှစ်သာရ။ဟမ်မမြဲတဲ့တရားတွေအနှစ်သာရလိုက်ရှာကြည့်။ဘုရင်ကြီးခွာတယ်လို့ပဲ။မပြောဘူးကြီး။မပြောတော့ကြီးခွာလိုက်တယ်လို့ပဲနော်။ပါပါဗျာ။အနှစ်ရှားရသာရကူဝီသူစုအနှစ်ရှားရ။မပြောတော့ကြီးခွာတာခွာလိုက်တယ်နောက်ဆုံးဘာမှမကြိုက်ဘူး။ဒီအကာကြီးပဲဖြစ်သွားတယ်နော်။ပါပါဗျာ။ဟုတ်မန္တလေးကအငိမ့်မင်းသမီးပြောတယ်လို့ပြောရရင်တော့ဥဒ္ဓစီလောကကြီးရဲ့အနိဒါရလိုက်ရှာတယ်။ငိမ့်မင်းသမီးကတော့အချစ်စစ်အချစ်မှလိုက်ရှာတယ်ပြောတာဥဒ္ဓစီရဲ့။မှန်ပါဗျာ။အချစ်စစ်အချစ်မှလိုက်ရှာတာဘာနဲ့ဥပမာတူပြောဆိုတော့ကျက်တုံအခွန်နှွားလိုက်ရတယ်လေ။နော်။မှန်ပါဗျာ။ကျက်တုံလေးအခွန်နှွားကတလွားချင်းတလွားချင်းတလွားချင်းခွာထုတ်လိုက်တယ်။နောက်ဆုံးအနိဒါရရဲ့လူမတွေ့ဘူး။ပါပါခင်ဗျာမတွေ့ရုံမြင်သူဘာဖြစ်ခဲ့သေးလို့ငြိမ့်ကြီးကြာကြာနေတယ်ဟုတ်လားပါပါခင်ဗျာဘုရားစိန်တို့လောကကြီးတွေအချစ်စစ်အချစ်မှရှားတယ်လို့ပဲအတ္တဆိုတဲ့ငဲတဲ့ခိုင်တဲ့သာရတရားကိုရှားကြည့်တဲ့အခါလေးပဲတိဗုံမကသင်္ခါရတရားတွေမှာမတွေ့ဘူးလို့ဘုရားစိန်ညံလေးနဲ့အဲ့လိုကြည့်လိုက်ပါပါခင်ဗျာအဲ့လိုညံလေးနဲ့ကြည့်လိုက်တာဒါဝိပဿနာနော်ပါမအဲ့ဒီဝိပဿနာဉာဏ်လေးဖြစ်နေတာဆင်းရဲနေတာသုံးသက်တာတာမဒိဋ္ဌိပဲလို့ခေါ်တာပဲဥပ္ပုဇ္ဇေနော်ပါမခင်ဗျာထူးဆန်းတော့မဟုတ်ဘူးပါမခင်ဗျာအဲ့တော့တာမဒိဋ္ဌိဖြစ်လာရင်သီလလည်းပါလာရမယ်သုတ္တလည်းပါလာရမယ်သာကိစ္စလည်းပါလာရမယ်သမထလည်းပါလာရမယ်ဝိပဿနာလည်းပါလာမယ်ပါမခင်ဗျာသူပြောတဲ့သမထကကြောင်းနဲ့ပို့ပြထားမှုနော်ပါမခင်ဗျာဟုတ်လားအဲ့ဒါလည်းလွဲမလို့လွဲမသွားနဲ့ပါမခင်ဗျာအဲ့ဒီငါးပါးပါလာလိုက်ရင်ဘာဖြစ်လဲဒီတမာဒိဋ္ဌိဟာစေတောဝိမု ക്തി ဖလားစေတောမြုပ်ဒီဖလားဤတံသာစိတ်ရဲ့လွတ်မြောက်ခြင်းစိတ်ရဲ့လွတ်မြောက်ခြင်းအကျိုးအာနိသင်ဘာဘူးခေါ်တာလဲမေပွန်လေးလားဥဒ္ဓစိတ်မဲ့လေးပါးဆိုတာမရှိဘူးရှိပါရဲ့ခင်ဗျာမဲ့လေးပါးဆိုတာဗုဒ္ဓဘာသာမှာရှိတယ်နော်ရှိပါရဲ့ခင်ဗျာဘာ၄လဲမလေးပါကသောတာပတိမေရာဂာမိမေနာဂာမိမေသတ္တမေပါဟုတ်ပါဗျာမလေးပါဆိုရှိရနော်မှန်ပါဗျာအဲ့လိုမလေးပါရှိတဲ့အနေကသောတာပတိမေသဂရာဂာမိမေအနာဂာမိမေအောက်မဲ့၃ပါးတိတော့ပညာကိုစေတောဝိမုတ်ကိုခေါ်တယ်ဟုတ်လားမှန်ပါဗျာအရဟတမေကိုပညာဝိမုတ်လို့ခေါ်တယ်ဘာဖြစ်လို့အရဟတမေကိုပညာဝိမုတ်ခေါ်တယ်လဲလို့စေတောဝိမုတ်ဆိုတဲ့တရားတွေမှာစိတ်လွတ်မြောက်တယ်လို့ဆိုရင်ပဲလို့ဥဒ္ဓစီသူတို့မှာအဝိဇ္ဇာမกินဘူးအမှန်ပါဗျာနော်အဝိဇ္ဇာမกินပြီးတော့ပညာဉာဏ်အားလုံးထုံးတောက်ခွင့်မရဘူးအမှန်ပါဗျာသောတပတ္တိမေညာရလာတယ်ဆိုသောတပတ္တိမေညာရတဲ့ပုဂ္ဂိုလ်ဟာသောတပတ္တိမေညာအားလို့ဆိုသူရဲ့စေတောဝိမုတ်ရလာပြီနော်အမှန်ပါဗျာပညာကတော့မလွတ်သေးဘူးပညာပြည့်စုံမရှိသေးဘူးဗောဆိုလိုချင်တာကဟမ်ပါခင်ဗျာသရဂါမိမညာရလာရင်လေထိုနည်းတူပဲသူပယ်လိုက်တဲ့ဣတိတာအာလျောဆိုတာအနုတိယအာလျောဆိုတာစိတ်ပိုင်းဆိုင်ရာလွတ်မြောက်မှုရအနာဂါမိမဲ့ဆိုရင်လည်းဒီလိုပဲဘဝရာဂါနုတိယကစဘဝကိုဆွဲလန်းတဲ့နှိမ့်တဲ့အနုတိယကစနော်မရှိတော့ဘူးရတ်တမဲ့ကျရောက်လာတဲ့အခါကျတော့ဝိဇ္ဇာနုတိယပါကုံနေနော်မှန်ပါဗျာ
မာနာနုတိယရောအဝိဇ္ဇာနုတိယရောကုန်းလာလို့နုတိယကုန်ပြီကိလေသာကုန်သွားပြီပညာအပေါ်မှာလွှမ်းထားတယ်ပညာကိုတစ်စိတ်တစ်ပိုင်းလေးလာပြိုင်နိုင်တဲ့အဝိဇ္ဇာဆိုတဲ့တရားပါလုံးဝမရှိတော့တဲ့ဘာဖြစ်သွားလဲပညာဝိမုတ်တိခလားဟာတမဉ္စမာဘုရားအဲ့ဒီမဉ္စရဲ့အကျိုးဟာပညာဝိမုတ်တိခလားနိတံတဥဒ္ဓစေသူကတရက်ပင်လေးစိုက်ထားတယ်ပေါ့နော်မှန်ပါဗျာတရက်ပင်လေးစိုက်ထားရင်အဲ့ဒီတရက်ပင်လေးကိုလေတိုက်တဲ့အခါလက်ပြူမသွားအောင်တရက်ပင်နုစုကလေးဥဒ္ဓစေတိုင်လေးနဲ့ဒုတ်ကလေးနဲ့ထောင်းထည့်ပေးရတယ်ပေါ့နော်ပေးရမှာပါဗျာဟာအဲ့လိုထောင်းထည့်ပေးရတယ်ဆိုတခါတရံဥဒ္ဓစေတရက်ချားနှစ်ရက်ချားရီလောင်းလေးပေးရတယ်တရက်ပင်လေးနော်နောက်ပြီးတော့အပြင်ဘကဒီအနီအနားပေါ်ကပ်ပေါက်နေတဲ့ငွေပင်လေးကရစ်ပတ်ချီနောင်သွားရင်တရက်ပင်လေးမတားမဆုလို့ငွေပင်လေးတွေကိုချက်တောက်ချုပ်တင်ပေးရတာလည်းရှိသေးတယ်နော်ဟုတ်ပါရဲ့ခင်ဗျာပိုးပလံလေးတွေမကတ်နိုင်အောင်လေးပဲအေးရန်ဂယူးဆိုင်နေရတဲ့သဘောတရားရှိတယ်နော်ဟုတ်ပါရဲ့ခင်ဗျာနောက်ပြီးတော့ဘာဖြစ်လာလဲဆိုတော့အခါအားလျော်စွာညီတော်မြောက်ပေးရတာလည်းရှိသေးတယ်အဲ့လိုအကြောင်းတရား၅ပါးနဲ့ပြည့်စုံလာလို့ရှိရင်ဒီတရက်ပင်ကတရက်ပြီးဟာတဏ္ဍာမာမာဖြစ်လာနော်မှန်ပါဗျာတဏ္ဍာမာမာဖြစ်လာလို့တရက်ပြီးကိုစားလိုက်ပြီးရှားပေါ်မှာတရက်ပြီးအရသာလေးခံလိုက်ရတာတို့စိပညာဝိမုတ်တိဖလားစေတောဝိမုတ်တိဖလားလေနော်မှန်ပါဗျာအဲ့ဒီတရက်ပြီးအရသာလေးကိုအဆက်ဆက်ဖိုက်ထဲရောက်ပြီးဒီတရက်ပြီးလေးကအာဟာရဖြစ်နေတာဥဒ္ဓစေအာဟာရတဖြစ်နေတာဥဒ္ဓစေခန္ဓာကိုယ်ကြီးတစ်ခုလုံးကိုအာဟာရတအဖြစ်နဲ့ပြန့်နှံ့ပြီးဆောင်ရည်နေတာစေတောဝိမုတ်တိဖလာနိတံတပညာဝိမုတ်တိဖလာနိတံလားတဲ့နော်မှန်ပါဗျာအဲ့တော့သမ္မာဒိဋ္ဌိဆိုတဲ့နေရာမှာသုလဝေရဏလသုတ်အရာနော်ပြောခဲ့ပြီးတိုင်ပြည့်စုံအောင်ဥဒ္ဓစေတို့ကြိုးစားအားထုတ်နိုင်ကြပါစီဥဒ္ဓစေသမ္မာဒိဋ္ဌိတော့ဖြတ်မှတ်တယ်မှန်ပါဗျာအမဒိတိပြတ်ပြီအမငင်ကပ်ပါသွားမင်းတို့ဆရာတော်ကြီးယူယူနေကြအတ္တတံကာမတိမူလံသင်ကပ်ပါကာမဇာယတိဟုတ်လားမှန်ပါခင်ဗျာဦးဇင်းတို့လည်းအဲ့ဒီဂါထာလေးရနေတာကြားပါပြီမသင်ကပ်ပါအကြောင်းပြောရမယ်ဆိုတော့စဉ်းစားရတယ်ဒီဂါထာဘောမလားသင်္ကပ္ပကာမဇာယတိဆိုတဲ့စကားလုံးလေးတစ်လုံးပဲပေါ်ပေါ်လာရှိရာဟာဒီအတ္တတံကာမတိမူလနေရပေါ်မလာဘူးဆိုရင်စဉ်းစားလိုက်တမနေလို့ဘယ်စားဖို့ကောက်ကြည့်မှလည်းမသိဘူးနဲ့မဟာပေါမဟာဝါပါဠိတော်ကြီးလှန်ကြည့်လဲဒီပါလည်းပဲဒုက္ခဝိရာဂတလောဘီကာမနာသမတေကမောအတ္တမိမာနတယောဝိယောဣဒံဝေပရမန္တုခံဆိုတဲ့ဓာထာလာပါဘူးပြန်ပါပါခင်ဗျာရှားမတွေ့နိုင်ဘူးရှားမတွေ့နိုင်ဘူးဆရာတော်ဘယ်လိုအနဲ့ပေးရုံစဉ်းစားစဉ်းစားတော့မှဆရာတော်အတန်ကြီးနားရဲကြားလာကာမဟေကာမဆိုတဲ့လူကြီးဟုတ်လားအမှန်ပါဗျာဆရာမဒီသည်မူလအရင်းမြစ်ကိုအဋ္ဌကံမြင်ရလေပြီဆိုမှကိုယ့်အကိုရမ်းပြီးတော့ပါဠိစီလေးရတယ်အမှန်ပါဗျာဟုတ်လားနည်းနည်းလေးတကယ်လေးကမပြောတော့လို့ကြီးလာမွေးခြင်းတယ်လို့ကြီးလာအဲ့တော့အတ္တတံကာမတိမူလံသင်္ကပ္ပကာမဇာယတိနတံသင်္ကပ္ပိတာမိပြီးတော့ပါတယ်လေဟင်ဧဝံကာမနဟိရှိတိနော်ပါပါဘုရားဘာကာမဧကာမဧသိမူလအရင်းမြစ်ကိုအတ္တံငါမြင်ရသည်ပင်ကပ္ပကာမဇာယတိကာမဟေကာမပင်ကပ္ပကြီးတော်ခြင်းကြောင့်ကာမဇာယတိအလိုဆိုတဲ့ပင်ဒီဖြစ်ပေါ်၍လာရ၏နော်မှန်ပါဗျာနတံပင်ကပ္ပိယိတ်တာမိ
တန်သိငိုအဟံငါဒီနသင်္ကပ္ပိတံမကြံစီခဲ့ပြီရှိတော်မကြံစီခဲ့ရင်နော်တေဝံဤတို့မကြံစီခဲ့လို့ရှိရင်တွန်သင်ဒီနဟေဟိတုဖြစ်ခွင့်မရတော့ဘူးကာမဖြစ်ခွင့်မရဘူးနော်ဟုတ်ပါဘူးလားကာမဖြစ်တာနဲ့ကာမမဖြစ်တာဘူးဘယ်လိုဒီဘုရားဘုရားရှင်ကခြေခံပြီးပြောတာဘာကြောင့်ကာမဖြစ်တယ်လဲဒီတော့ချင်းကြောင့်ဟမ်ဟုတ်ပါဗျာဘာကြောင့်ကာမမဖြစ်တယ်လဲမတွေးတော့လို့ဆိုတော့လူကမတွေးတော့ပဲနေလို့ရသလားလို့ဆိုတော့လူလည်းမဟုတ်ပါဘူးနော်ဟုတ်ပါဗျာမတွေးတော့ဘူးဆိုတာဘာမတွေးတော့တာကိုပြောတာလေဒီကကာမဖြစ်ကြောင်းတွေးတော့မှုကိုမလုပ်တာမှန်ပါဗျာဟာကာမဖြစ်ကြောင်းတွေးတော့မှုကိုမလုပ်တာဆိုတော့ဥတော်စိန်တို့သင်္ကပ္ပနဲ့ပတ်သက်ပြီးတော့နည်းနည်းဘောင်ကြီးခတ်ထားတာရှိတယ်ဦးဇင်းတို့ဗုဒ္ဓဘာသာမှာနော်မှန်ပါဗျာဘောင်ကြီးခတ်ထားတယ်ဆိုတာနေသုံးနေနဲ့လက်မှတ်တာအဲ့ဒီနေသုံးနေကဘာလဲဦးဇင်းဟာကာမသင်္ကပ္ပဝိညာဉ်သင်္ကပ္ပဗျာပါရသင်္ကပ္ပဆိုတဲ့ဟာတွေပြပါလေဦးဇင်းဟုတ်တယ်မို့လားဟုတ်ပါရဲ့ခင်ဗျာရောရင်ဖြေတတ်တဲ့ဥသောစိတ်ကြီးမှတ်ပြီးပြီမနော်အဲ့တော့ကာမဗျာပါရဝိညာဉ်ကာမသင်္ကပ္ပဒီဦးဇင်းတို့မိစ္ဆာသင်္ကပ္ပသုံးမျိုးခေါ်တယ်နော်မှန်ပါခင်ဗျာအဲ့တော့ဒီသင်္ကပ္ပကိုသင်တို့တာမာတတ်ခြင်းနဲ့ခါကြတော့ခါလို့ရတယ်သင်္ကပ္ပကိုဘယ်လိုနာမည်ပြောင်းပေးလိုက်ရလဲဦးဇင်းလဲနေကမှာကိုပြောင်းပါပါဗျာသိပါဘူးဟုတ်လားကာမသင်္ကပ္ပကိုနေကမ္မသင်္ကပ္ပလို့ပြောင်းမယ်နော်ကာမပါဗျာဝိဟိန္ဒသင်္ကပ္ပကိုအဝိဟိန္ဒသင်္ကပ္ပပေါ့ဗျာပါရသင်္ကပ္ပကိုအဗျာပါရသင်္ကပ္ပပေါ့နော်ကာမပါဗျာဘယ်လိုပြောင်းအဲ့လိုလေးပြောင်းလိုက်တော့သင်္ကပ္ပနဲ့ပတ်သက်ပြီးတွေးခေါ်တယ်ကနေက၃နေပဲဘေးကနေ၃နေတတ်မှတ်တာနော်မှန်ပါဗျာတတ်မှတ်တော့ဥဒုံးလေးတို့မဂ်ကင်၈ပါးကိုသိက္ခာ၃ပါးနဲ့ခွဲလိုက်တဲ့အခါကျတော့ပါမသင်္ကပ္ပပဲသိက္ခာတွေပါပညာလည်းပါပါတယ်။ဟာပညာလည်းပါတယ်နော်။ဟုတ်။ပညာလည်းပါတယ်။ပညာလည်းပါတော့သမ္မာဒိဋ္ဌိရဲ့လုံငန်းကပါလေ။ညာစဉ်းစားကြည့်နော်။ဟုတ်လား။သူတို့ကရှင်းကြည့်အောင်။သမ္မာဘုရား။သမ္မာဒိဋ္ဌိရဲ့လုံငန်းကသူတို့ခန္ဓာကိုယ်ကြီးမမြဲတာကိုသိရမှာ။နော်။သမ္မာဘုရား။မမြဲတာကိုသိရမယ်။စာမင်းဖြူလာတာသိရမယ်။မျက်စိပုံလာတာသိရမယ်။သွားကြိုးလာတာသိရမယ်ခါကိုင်းလာတာသိရမယ်ဒူးနာလာတာသိရမယ်နော်မှန်ပါဗျာအဲ့လိုအရာရာကိုယ်ခန္ဓာကိုယ်ကြီးအိဋ္ဌအဖြစ်ပြောင်းလဲနေတဲ့ဇာတိသရဗျာတိမရဏဆိုတဲ့နေကြီးကိုချုံပြီးတော့ပြိလိုက်သူကသိရမယ်နော်မှန်ပါဗျာသူသိရမယ်နေကြီးကသူတို့စေသဘာဝနေကြီးဟုတ်လားမှန်ပါဗျာဘာဝနေကြီးဆိုတဲ့ပြင်အားလုံးခြုံကြည့်လိုက်ကူကပုပ်ပူသက်တော့ကျင်းသွားကြည့်လို့ရတယ်နော်မှန်ပါဗျာသမာသင်္ကပ္ပကြောင့်နေခမ္မသင်္ကပ္ပဆိုတာနေခမ္မဆိုတာဘာကိုပြောတာလဲနေခမ္မနေခမ္မဆိုတာတော့ကာမရောမှာလုံယောက်တာထွက်ထားတယ်နော်မှန်ပါဗျာအဲလုံယောက်တာပြောဖို့ဗျာဆိုတော့ကာမဂုဏ်တရားများမှလွန်မြောက်ဖို့အတွက်တွေးတော့တယ်ကြံစီတယ်ဆိုတဲ့စကားလုံးရှင်းမလားဘုရားမြန်မာလူရှင်းပါတယ်ဗျာဟမ်ကာမဂုဏ်တော့မှလွန်မြောက်ရန်တွေးတော့တယ်ဖွင့်မြောက်ရန်တွေးတော့တယ်ဆိုတဲ့စကားလုံးရှင်းရှင်းလားတော့ဒီသင်္ကပ္ပဟာကာမဂုဏ်တော့ကလွန်မြောက်ဖို့တွေးတော့တယ်ဖွင့်မြောက်ဖို့တွေးတော့တယ်လို့ဆိုကြတဲ့က
ဒီသင်္ကပ္ပရှင်ဟာကာမဂုဏ်တော်တွေကမထွက်သေးဘူးမလွန်သေးဘူးဆိုတဲ့အကြောင်းကိုရောက်မှာရောက်ပါတယ်ခင်ဗျာရောက်နေတယ်နော်မှန်ပါခင်ဗျာအဲ့ဒီတိုင်းလည်းမုတ်ချပြည့်နေတာပဲဟုတ်တယ်နော်မှန်ပါခင်ဗျာအာဝိဟိန္ဒသင်္ကပ္ပဆိုတာကသတ္တဝါတစ်စုံတစ်ခုကိုမငင်းစေဖို့စဉ်းစားတယ်ဟုတ်လားမှန်ပါခင်ဗျာအာဖြာပါရသင်္ကပ္ပဆိုတာသတ္တဝါတစ်စုံတစ်ခုရဲ့စီးစိမ်ဥစ္စာနဲ့သတ္တဝါတစ်စုံတစ်ခုကိုမပြည့်စည်အောင်မဖြည့်စည်ဘူးလို့ဆိုလေမဖြည့်စည်မိအောင်စဉ်းစားတယ်ဟုတ်ပေါ့မဖြည့်စည်မိအောင်ဆိုတော့ပြစ်ဆုံးပါ့မလားလာကတော့ရောရဖြည့်စည်ရင်ဖြည့်စည်နေဦးမှာဟုတ်လားမှန်ပါဗျာအတွေးကကမဖြည့်စည်အောင်လို့ခဲ့တယ်ပင်ကပ္ပကိုပညာနဲ့ဖြည့်ရမှာမင်းတို့ဒီဝင်လေးစရာမကောင်းဘူးစဉ်းစားကြည့်နော်မှန်ပါဗျာသင်္ကပ္ပကိုပညာမဲ့ခင်တဲ့ထဲကဒါဦးသိန်းတို့ကဟိုကိုယ့်အကူနည်းနည်းလေးစဉ်းစားကြည့်ထားတာပါဦးသိန်းတို့ပါဗျာသူစိန်တို့စဉ်းစားလာတဲ့လိုက်ပြီးတော့လက်ခါမယ်လို့ပြောတာမဟုတ်ဘူးအဲ့လိုစဉ်းစားကြည့်ပါသင်္ကပ္ပဟာ morality ခေါ်တဲ့သီလရဲ့မြန်ပါတဲ့မလားလို့သတ်မိတာနော်ပါဗျာတမာဒိဋ္ဌိတစ်ခုတည်းကိုခြုံပြီးတော့ပညာမဲ့ခင်ကိုပြောပါတမာသင်္ကပ္ပတမာဝါစာတမာအာဇီဝဟုတ်လားပါဗျာအဲ့တာမကမာတာဒီတော့လေးခုဖြစ်သွားမယ်နော်လေးခုဖြစ်ပါလေခင်ဗျာအဲ့ဒီလေးခုကိုဒီလမဲ့ခင်တို့ထည့်ရင်ဆိုပြီးတော့ထားလိုက်တာဒါကစဉ်းစားတာတွေကဘာမှထည့်နေဘူးမှန်ပါဗျာသင်္ကပ္ပလုပ်ကြည့်တာဟုတ်လားခင်ဗျာတမသင်္ကပ္ပဟုတ်ချင်မှဟုတ်မယ်ဟုတ်မယ်တမသင်္ကပ္ပမှန်သောအတွေးခေါ်မဟုတ်တော့မှကောင်းသောအတွေးခေါ်ဒီလောက်တော့ဦးသိန်းတို့တွေးခေါ်ပိုင်ခွင့်ရှိရမယ်မှန်ပါခင်ဗျာအဘိလိုလဲဆိုတော့ဘုရားတရားရှင်ကလည်းစဉ်းစားတာကိုကြိုက်တယ်။တွေးခေါ်တာကိုကြိုက်တယ်။သူကတွေးခေါ်ကိုစဉ်းစားကိုပေးထားတယ်။ဟောဒါဖြင့်တာမသင်္ကပ္ပကိုပညာနဲ့ထည့်ရအောင်။အဲ့အတိတ်ပဲဘယ်လိုပြန်မလဲ။အဲ့အတိတ်ပဲပြန်မှာနော်။မှန်ပါခင်ဗျာ။ဆိုတော့နေခမသင်္ကပ္ပကိုသူစိတ်စိုးတော့ဘယ်လိုပြန်လဲ။လုံးမြောက်ဖို့အတွက်တွေးတော့တာနော်မှန်ပါဗျာဘယ်ကလုံးမြောက်ဖို့လဲကာမ၅မျိုးကလုံးမြောက်ဖို့တွေးတော့တနည်းအားဖြင့်ကာမဂုဏ်မင်းမှာနေတယ်ဆိုတဲ့အတွေးတော်မျိုးကနေပြီးတော့ကာမဂုဏ်ကနေလွတ်အောင်တို့နေမယ်ဆိုတဲ့တွေးတော်မှုမျိုးတွေးတော်နေတယ်ဆိုတာကမက္ကမသင်္ကပ္ပခေါ်တယ်နော်မှန်ပါဗျာလူသိဟာမသိဘူးဟုတ်လားမှန်ပါဗျာဒါလေးကနည်းနည်းတော့ပညာတော့ဆန်တယ်။နောက်အပြာပါရနဲ့အောက်ဝင်လာတယ်။ဒီလာကတော့နိစ္စပါတယ်ဟာ။မှန်ပါခင်ဗျာ။အဲ့တော့ဥဒ္ဓစိန်အနေနဲ့ပညာမဲ့ငင်နဲ့ဝင်သွားအောင်။ဒီလိုသမာသင်္ကပ္ပကိုဘယ်လိုနဲ့ပြန်ကြည့်မလဲ။ပြန်ကြည့်တော့နေခမ္မသင်္ကပ္ပဆိုတာ။ကာမဂုဏ်အာယုန်နဲ့ပတ်သက်တဲ့စဉ်းစားတွေးခေါင်းမှုမျိုးမဟုတ်ဘဲကာမဂုဏ်အာယုံကလွတ်နေတဲ့စဉ်းစားတွေးခေါ်မှုမျိုးနေခမ္မသင်္ကပ္ပလွတ်မြောက်တဲ့သင်္ကပ္ပလေးဆိုနော်မှန်ပါဗျာစောစောကလွတ်ဖို့တွေးတော့တာကိုကလွတ်မြောက်နေတဲ့တွေးတော့မှုလေးနည်းနည်းအဆင်းမြင့်သွားတယ်နော်မှန်ပါဗျာအဝိညာသင်္ကပ္ပသတ္တဝါတစ်စုံတစ်ခုကိုမငင်းစေဘူးဆိုတဲ့တွေးခေါ်လေးကရင်းစေနေတဲ့နေလေးကနေနှံ့ပြီးတွေးခေါ်နေရတယ်ရှင်းနေနော်မှန်ပါဗျာအာဝိဟိတသင်္ကပ္ပမိတိတ္တဝါဟုမြညင်းစေတဲ့တွေးခေါ်မှုမရှိသေးနဲ့အဲ့ဒီညင်းစေတဲ့တွေးခေါ်မှုမျိုးကလွတ်နေတဲ့တွေးခေါ်အာဝိဟိတသင်္ကပ္ပနော်မှန်ပါဗျာအပြာဝါရသင်္ကပ္ပတ္တဝါတစုံတစ်ခုရဲ့ပစ္စည်းကိုဇောလောကတ္တဝါတစုံတစ်ခုကိုဇောလောကနာကျင်အောင်ပျက်စီးအောင်ဖြစ်စီမယ်ဆိုတဲ့တွေးခေါ်မျိုးတန်လွတ်နေတဲ့တွေးခေါ်မျိုးပေါ့ဟမ်မှန်ပါခင်ဗျာအဲ့တော့ကာမရောဂါလွတ်မြောက်ဘူးမငင်းစေဘူး
မဖြစ်စည်းဖို့ဆိုတာလေကာမရောဂါလွတ်တဲ့မငင်းစေတဲ့မဖြစ်စည်းတဲ့ဟောတာလေအဲ့တိုင်ကြောင်းတာနော်မှန်ပါခင်ဗျာအဲ့ဒီအတွေးပေါ့နာမပင်ကပါလို့ဆိုရင်စင်ပြေလိမ့်မယ်လို့ထင်ပါတယ်နော်မှန်ပါခင်ဗျာအဲ့ဒီတိုင်လေးနားလဲခြင်းလို့ဘယ်လိုလဲဥဒုံစင်ဟမ်သမားရဲ့ကြီးနဲ့အစင်ပြေပါလိမ့်မယ်ခင်ဗျာအစင်ပြောင်းဘယ်လိုပါလာပြန်မလဲလေမူရကကာမရောဂါလုံမြောက်ဖို့ဆိုတာကိုကာမရောဂါလုံမြောက်တဲ့နော်ပါပါခင်ဗျာသတ္တဝါတစုံတစ်ခုကိုမငင်းစေဖို့ဆိုတဲ့ဟာကိုသတ္တဝါတစုံတစ်ခုကိုမငင်းစေတဲ့ဟုတ်လားပါပါခင်ဗျာဒီနေ့မှလွတ်တဲ့သတ္တဝါတစုံတစ်ခုရဲ့ပြည့်စုံတဲ့သတ္တဝါတစုံတစ်ခုကိုဖြည့်ဆည်းစေလို့တဲ့ဖြည့်ဆည်းမဖြည့်ဆည်းဖို့ဆိုတာတဲ့မဖြည့်ဆည်းတဲ့လာဟုတ်ယူပေါ့နော်ပါပါခင်ဗျာနက်တလီဘိုးနဲ့တည်းလေးပြောင်းပေးလိုက်တာဆိုတော့ तू ကအဲ့ဒီသင်္ကပ္ပဘာဖြစ်သွားလဲ तू ကလုံးဝလွတ်သွားတယ်နော်ပါပါခင်ဗျာကာမနေကလည်းလွတ်သွားတယ်ညာပါရနေကလည်းလွတ်သွားတယ်ဝိညာဉ်နေကလည်းလွတ်သွားတယ်အဲ့ဒါလို့လွတ်သွားတဲ့သင်္ကပ္ပဘာဖြစ်လာလဲ तू ကဒီဘက်မှာပညာနဲ့ရှင်မယ်နော်ပါပါခင်ဗျာပညာနဲ့ပခုံးကြီးရှင်လို့ရငမွေ तू ဘယ်နှနေရမလဲရှင်ပီလာနဲ့လာတွဲနေမှန်ပါခင်ဗျာအကျဉ်းစရိုက်သဘောလေးပါနေပီလာသဘောလေးပါနေတော့ဦးသွေးစိတ်နဲ့တွေးဖို့ရပါဘူးမှန်ပါခင်ဗျာသင်္ကပ္ပအကြောင်းပြောမယ်ဆိုတော့တွေးကြည့်သုံးမျိုးရှိတယ်ပေါ့နော်မှန်ပါခင်ဗျာကိုင်းသူထုံးတာအတိုင်းတွေးပါအောင်လို့သုံးတယ်ဒီသင်္ကပ္ပကာမစာရဲ့တိကျတွေးတော်ခြင်းကြောင့်ကာမဖြစ်ဤစွာနော်မှန်ပါခင်ဗျာဒီတော့ဒီညောင်ကာမဖြစ်ဆိုတော့ဦးဘင်းတို့အမှန်တရားကိုရောက်ဖို့အတွက်ပမာဏဆိုတဲ့တရားရှိတယ်ပစ္စကပမာဏနော်ပစ္စကပမာဏဆိုတာကလက်တွေ့မြင့်တွေ့ဆိုတဲ့သဘောတရားမျိုးအနုမာဏပမာဏဆိုတာကကြံစီတွေးတော်တယ်ဆိုတဲ့သဘောတရားမျိုးနော်မှန်ပါခင်ဗျာဥပမာနာပမာနာဒီလိုတခုကိုမြင်ပြီးတော့ခြားတခုကိုထောက်ခြင်းပြီးပြီနော်သတ္တပမာနာဆိုတာကဟောတာပြောတာကမှန်လို့ဆိုပြီးတော့စံအကြည့်ယူလိုက်နော်မှန်ပါခင်ဗျာအဲ့တော့စံတရား၄ပါးလို့ရင်လည်းပြောပေါ့ဗျာဟုတ်လားမှန်ပါခင်ဗျာအခုဦးသိန်းကပြောသွားနေတဲ့စကားလုံးနေရာသောစဉ်ကနေဒီဟာဥစဉ်ပြောတဲ့အကုန်မှန်လေဆိုတာဟာတရပမာဏကိုရှင်ယူလိုက်တာပဲမှန်ပါခင်ဗျာနော်ဘုရားဘာသာမှာအဲ့ဒါကိုလက်ခံတာလို့ဘုရားဘာသာမှာအဲ့ဒီတရပမာဏကိုညင်းတာမဟာအနုဒဝိနမဟာပရံပရာယနော်မှန်ပါခင်ဗျာမာဣတိပိရာယမာပိတိကသမနာရိနမာဘဗရူပတာယမာသမနောနောနော်မှန်ပါဗျာ။ဘယ်နှချက်သေးတရပမာဏညင်းတယ်6ချက်လောက်ရှိတယ်မှန်တယ်ဟုတ်လား။ဟုတ်ပါရဲ့ခင်ဗျာ။နှုတ်တော်ဝင်တာတစ်စင်းစကားတစ်စင်းကြမယုံနဲ့။တရပမာဏညင်းတာပဲနော်။မှန်ပါခင်ဗျာ။ဘာပရံပရာယအစင်းစဲပြောပြလာခါမျှခြင်းလည်းမယုံနဲ့။ဆိုတော့မယုံနဲ့ဆိုတော့တစ်စင်းစကားတစ်စင်းကြ။ဟမ်။တစ်စင်းစကားတစ်စင်းကြကိုမယုံနဲ့တစင်စကားတစင်ကြားတိုင်းလဲမယုံနဲ့လို့ပြောလို့ရမှာပေါ့နော်မှန်ပါခင်ဗျာအဲ့ဒါလို့ယောဂါညှပြင်လဲမယုံနဲ့ဘူးတရပမာဏကိုညင်းတာနော်မှန်ပါခင်ဗျာမာပရံပရာယမိဘဘူဘွားအစဉ်ဆက်ကပြောလာတယ်လက်ခံလာတယ်ရှိတဲ့အနေနဲ့လဲပဲမင်းတို့မယုံနဲ့ဘူးနော်အလုံးဝမယုံလာဘူးလို့ပြောတာလည်းမဟုတ်ဘူးနော်မှန်ပါခင်ဗျာညှပြင်လဲဆိုတဲ့စကားလုံးလေးကယုံနေတဲ့ဟာယူတဲ့နေဟာတွေလည်းရှိတယ်။မှန်ပါဗျာ။မာပိတ္တကသမ္မာဏီနာဘလောက်ရက်စက်တဲ့စကလုံးလေးဆိုနော်။မှန်ပါဗျာ။ပိတ္တကသမ္မာဏီနာပိတ္တကတော်နဲ့ညီညွတ်တယ်ပိတ္တကတော်ဆိုတဲ့အတိုင်းပြည့်စုံတယ်လို့ဆိုတာမျှဖြင့်လည်းပဲမယုံမနဲ့ဘူး။နော်။
မှန်ပါဗျာနောက်တစ်ခုပါလဲမာဣတိကိရာယနော်ဟုတ်မှန်ပါဗျာဘုံနေရာဒီနေရာမှာဟူလိုတဲ့ဒီလိုတဲ့ဆိုတဲ့ကောရာလစကားမျှဖြင့်မယုံနဲ့လေးချက်ရှိပြီဟုတ်လားမာဘဘရူပတာယဒီပုဂ္ဂိုလ်ကြီးကတော့ယုံကြည်တတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်သူစကားဖြစ်ကိုယုံရမယ်လို့ဆိုပြီးတော့ပြောရဲဘဘရူပဖြစ်ယုံနဲ့လည်းပဲမယုံနဲ့ငါးချက်ရှိနော်ပါပါခင်ဗျာမာသမနောတော့ဘူးဒီယဟန်ဒီပုဂ္ဂိုလ်ဒီဆရာကပြငါတို့ရဲ့တကယ်ကိုကိုယ်ဝေရဆရာဖြစ်ပြီလေဒါကြောင့်သူစကားကိုသူယုံရမှာပဲလို့ဆိုပြီးတော့ဒုဆရာဖြစ်တယ်ဆိုတာမျှခင်လည်းမယုံနဲ့၆ချက်တရပမာဏကိုညင်းလာနော်ပါပါခင်ဗျာတရပမာဏကိုစာအပြစ်မထားဘူးဘုဘုရားဒီဥဒ္ဒဇိန်တို့ကိုစွဲဆယ်ချက်ခေါ်လာမသိပါဘူးနော်ပါပါခင်ဗျာဒီတမုတ်ဒီတော့မှာနာတာရပမာဏကိုညင်းတာနော်မှန်ပါခင်ဗျာတခါတရံကြတော့အနုပါဏပမာဏကိုညင်းတာကြီးရှိသေးတယ်မာတက်ကဒီမာနယဒီမာဒိဋ္ဌိနိစ္စနဲ့ခံပြရနော်မှန်ပါခင်ဗျာအဲ့ဒီ၃ချက်ကဘုသူစိတ်အနုပါဏပမာဏကိုညင်းတယ်ဟုတ်လားမှန်ပါခင်ဗျာအဲ့ဥပမာဏပမာဏနဲ့ပိစက်ခပမာဏကိုညင်းထားတာတော့ဒီထဲမှာမပါဘူးဟုတ်လားအဲ့တော့ဦးဇင်းတို့ပမာဏ၄ချက်ရှိတဲ့ထဲကသင်္ကပ္ပဆိုတာဘယ်ထဲမှာပါမလဲနုမာဏပမာဏလည်းပါလိမ့်မယ်ထင်တယ်နော်မှန်ပါဗျာသိတော့ကြံစီတယ်စဉ်းစားတယ်ပညာမပါဘူးလားဆိုတော့ပညာလည်းပါတယ်အဲ့ဒီမှာပညာလည်းရှင်တယ်သင်္ကပ္ပလည်းအဲ့တော့တွေးကြတော့ကြတယ်ဆိုတာဟာဘုရားကဖွင့်ပေးထားရတာ။ဘာကြောင့်လဲဆိုတော့မှန်တရားသွားရလားသင်္ကပ္ပလိုအပ်တယ်။ဟမ်။ဘာသင်္ကပ္ပလိုတယ်လဲလို့ဆိုတော့နက္ခမ္မသင်္ကပ္ပအာဝိဟိန္ဒအပြပါရ။ဒီတရားတွေပေါ့။ဘာဖြစ်လို့ဒါတွေပေးထားလိုက်တယ်လဲလို့ဆိုတော့ဥဒ္ဓေါစိန်လောကထဲမှာနေကြတယ်ဆိုတာလောကထဲမှာဆိုဘာပြောလဲဆိုတော့ကာမလောကထဲမှာနေကြတာနော်မှန်ပါခင်ဗျာကာမလောကကြီးထဲမှာနေကြတယ်ဆင်းကိုချစ်ပြီးနေကြတယ်ကြိုက်ပြီးနေကြတာပဲနော်မှန်ပါခင်ဗျာအဆင်းနေမြင်းနေရမြင်းနေရတဲ့ဆင်းကိုကြိုက်လည်းမကြိုက်ဘူးမုန်းလည်းမမုန်းဘူးချစ်လည်းမချစ်ဘူးဒီအဆင်းနဲ့ပတ်သက်ပြီးမာနလည်းမဖြစ်ဘူးအိတ်တာလည်းမဖြစ်ဘူးမစ္စရိယလည်းမဖြစ်ဘူးဆိုရင်ဥဒ္ဓေါစိတ်ဝိညာဉ်သွားသွားဈေးရဲသွားသွားရုပ်ရှင်ုံနဲ့ဝင်ဝင်ဥဒ္ဒသိကာမလွတ်လွတ်ပါရဲ့ခင်ဗျာဟာအခုတော့ဥဒ္ဒသိကသွားလိုက်ဈေးရဲရောက်ရင်ကာမတော့ဒုမိရမယ်နော်ဒုမိပါရဲ့ခင်ဗျာနွားဈေးရဲရောက်ရင်ဟောဒုမိပါရဲ့ခင်ဗျာဒုမိပါတယ်ကိုကြီးကနွားလေးဆွဲသွားရင်ဒါလေးကတထောင်တန်တာလေး1500ရောက်ငါဘယ်လိုလင်ရမလဲဆိုတာကစပြီးဥဒ္ဒသိရှင်းလာမှာလားလို့ပါပါခင်ဗျာလာငကံပြမှာစူးရီတက်ပြီးထိုးပြီးကော့ပြန်တော့မောင်းပြနော်ဒီလိုနီးလေးတွေနဲ့ဥဒ္ဓသိန်းတို့လိမ့်ညာပြီးတော့ဆက်ဆရာတော်ပြောတယ်ဟောနဘာမွားကအာကားနေရံလုံနေပါဦးမယ်ဘယ်လိုလုပ်ရတာဟုတ်လားအခိုးကလေးကိုရလာဆိုတော့ဥဒ္ဓသိန်းနဲ့ကာမတော်နဲ့ကရေးရဆက်ဟာကာမရောကြီးတဲ့နေနေရတော့သူကပြိနေတယ်ကာမဝုံပြိတယ်ကာမဝုံတို့ပြိအဲ့ဒီကာမဝုံတို့မှပြိနေဒီကာမကိုသူကလူနေရတာမို့လားလို့မှန်ပါခင်ဗျာလူနေရတာလူနေရတာဘုရားဘယ်လိုမှပြိရလဲဆိုတော့ဒီခွေးလေးခွေးလေးနေကြားတဲ့အယိုးလွတ်ပြေးလိုက်တယ်တဲ့မှာပြေးတာနော်ပါပါရောလွင့်ပြေးတာပရမတ်တကောင်ကရောက်ရပါနောက်ကကိုယ်ဟောင်းလောက်ကလိုက်ကြိုက်တာလိုက်လူကြနော်ပါပါရောအဲ့လိုလိုက်လူကြဟာတကောင်ရသွားလိုက်တကောင်လိုက်လူလိုက်တယ်ရိုးလေးပါပါရောဘာဖြစ်လို့လဲကာမကိုဆွဲလန်းနေလို့လိုက်လူလူကလေးကဥထုံးစိန်ကိုဗျာပါဒစိတ်ကြီးဝိညာဉ်စိတ်ကြီးဝင်မလာဘူးလားဝင်ပါတယ်ခင်ဗျာရိုးရသွားတဲ့အကောင်ကနော
ားကောင်ကကြိုက်ဖို့နှိမ့်ဆက်ဖို့မစဉ်းစားဘူးလားစဉ်းစားပါဘူးခင်ဗျာဒီကောင်နာကောင်မှဖြစ်မှာဟမ်ဒီကောင်လက်တော့ကြိုက်ချိုးမှဖြစ်မှာသူကစဉ်းစားမှာလေဟမ်မှန်ပါရဲ့ဟာအဲ့လိုပဲအသားတော်လေးတစ်ခုကြီးကောင်အုပ်ထဲလွတ်ချလိုက်တယ်ဒေတာကြီးကန်းနေတကောင်နဲ့တကောင်လိုက်ပြီးဆေးချက်လူချက်ပြုချက်ညာသူ့စိတ်ကိုလောကကြီးအဲ့ဒီတိုင်းညင်းတာမှန်ပါရဲ့ဟာဟုတ်လားโยมก็ได้ไก่ตาจีกันนี่ชี้ทอดไปเลยนะอโยยาได้กูตะกองนอกกูนอกกูนี่ไล่ตุ๊ดดิเอาล่ะมาเถอะอตาตรงยาทอดจีกันกูช้าจีกันนี่อ่ะลุทอดไปนะอะไรโหลเว้ยอุทุษัยนูแล้วเว้ยกามกงกูเดียวยาทอดไอ้ดิกามกงนอกเดียวก็ไล่ตุ๊ดดีตบอเตียนี่ดิเนาะပါပါရောကျုပ်စဉ်းစားကြည့်ပါတယ်တောင်ဝင်းကြီးစဉ်းစားကြည့်တယောက်ကမိုးငါးဆိုင်ထောင်လို့နည်းနည်းလေးစဉ်းပြေတယ်နောက်တစ်ယောက်ကလိုက်လုပ်ပြန်ရောဟုတ်လားစသည်ဖြင့်ပေါ့ဗျာဈေးကွက်လူတာရတော့ဟုတ်ဟုတ်လို့ဟုတ်ညာထထလုပ်ကြတာနော်ပါပါဗျာအဲ့တောင်တိုင်းတောင်တိုင်းဆိုင်လေးတွေပေါ်လာကြဦးနေရာတစ်ဆိုင်ဒီနေရာတစ်ဆိုင်နဲ့သူ့ကြည့်ဝယ်စားတဲ့ကြည့်ရောင်းရောင်းစားတဲ့ကြည့်များကြည့်ဒီလေအဲ့ပါပါဗျာ။ဒါဘီလိုလဲဆိုတော့ကိုကမထွင်တတ်ဘူး။သူများသွားတဲ့နှံရှောက်လိုက်ကြတယ်။တို့တို့ကျိုးတွေညံ့နေကြီးတွေ။ဟမ်။ပါပါဗျာ။ဘက်ကပါတောင်းမှာရာရောက်အောင်မသုံးတတ်ကြ။ဆိုတော့ဘယ်လိုလဲမညံ့နေဘူးပေါ့ဗျာ။လောကီမှာ။ပါပါဗျာ။အဲ့တော့အဲ့လိုလိုက်ပြီးလူကြတာလေ။သူစိမ့်လူတော်ဒီကာမရောထဲမှာဒီကာမကိုလူကလေးကသူရတဲ့ပြည်စီငါရခြင်းလားနော်ငါရခြင်းလားရင်သူ့ပေါ်မှာရပါရမရှိရင်လူလို့မရတော့မရပါဘူးခင်ဗျာဘယ်သူလို့မရဒီပြည်စီမှာကိုချမ်းသာပါဘူးနော်ဒါရဲ့ပြည်စီအောင်သူ့ဘယ်လိုသူ့ဘယ်လိုနှိမ့်ဆက်ရရအောင်ဝိညာဉ်ပြောင်းလို့ရဒီအတွေးကိုဒီအကျံစီတွေနဲ့ဒီနေနေရနူရာနဲ့ရင်းတာပဲကွာတယ်နော်ပါပါခင်ဗျာဒီအတိုင်းကြီးတော့ဥတွန်းစိန်တို့ငါဒီကောက်နှိမ့်ဆက်မလို့ငါကြမ်းနေပါလားဘယ်စဉ်းစားမလဲဒါပြန်လဲမစဉ်းစားဘူးနော်ပါပါခင်ဗျာမတိစိတ်တွေကနေရလိုလိုနေစိတ်ခိုင်းတာဥတွန်းစိန်တို့မလို့ဖွဲ့မနေနိုင်ဘူးနော်ပါပါခင်ဗျာပေါက်ပြားလေးခြင်ပြီးငါလည်းပဲကပြင်းပြီးနည်းနည်းပေါက်ပြီးငါလည်းပဲချလိုက်အောင်ပါဘုလူပဲနေနဲ့ကျင်းလို့ကျင်းညာပေါ့ဗျာကိုယ့်ပဲကျဲလူကျင်းညာလေဒီပေါက်ပြားတပေါက်စာလေးကဆက်ညတို့မလုတ်ဘူးလို့ပြောနိုင်မလားလို့မပြောနိုင်ပါဘူးခင်ဗျာမပြောနိုင်ဘူးဆိုတော့လုံးလဲလုတ်ချင်လုတ်ခင်ပါနော်ဆိုတော့ဒါလေးတွေကဘာလုတ်တာလဲကာမပစ္စည်းလူကြံနော်ပါပါခင်ဗျာကာမပစ္စည်းလေဆိုတဲ့ကာမပစ္စည်းလေးလူရာဆိုတဲ့ကာမပစ္စည်းလေးလူအဲ့လိုလေးတွေလူလူဖို့အတွက်ကစဉ်းစားနော်ဆိုတော့ဒီစဉ်းစားလို့ဒီကာမလူဖြစ်အလည်းမိကြောင်ဘယ်သူတို့ရပါ့။ဒါဘာဖြစ်လဲ။ကာမသင်္ကပ္ပမဟုတ်လား။မှန်ပါဗျာ။ဟာဒီဝိနန်းတောင်းနေငါပေါက်ပြားနဲ့ဘယ်လိုချက်လောက်ပေါက်ချလိုက်လဲမှာလေ။ဒါစဉ်းစား။အဲ့ဒီကနေစဉ်းစားပြီးလူကျင်တဲ့စိတ်ဖြစ်။လူကျင်တဲ့စိတ်ဖြစ်လာတော့ဒီကစင်းလေးမပပောင်းခင်ဗျပေါက်ချ။နော်။ပေါက်ချလိုက်ကလေးကဟိုဘက်ဧသမနာတော့မှာပို့တယ်။ဟမ်ဆမ်ပါဗျာ။နာတော့ပြီအဲ့ဒါလူနာအောင်လုပ်တာကြီးကတယောက်တယောက်သာဗျာပါရသင်္ကပ္ပဗျာပါရသင်္ကပ္ပဒီလူလည်းဖြစ်လာတာပဲ။သိပါတယ်ခင်ဗျာ။ဗျာပါရဖြစ်အောင်လုပ်လို့ဖြစ်လာ။သူ့ကိုနှိမ့်ဆက်တယ်လူဖြစ်လာတဲ့ဝိညာဉ်သင်္ကပ္ပ၃မျိုးလုံးလုံးဆွေးပြီးတော့အဲ့ဒါတော့ဒီလောကကြီးထဲမှာနေကြထိုင်ကြတာကြရှုပ်ဖွေးပွေးနေနေတာကြီး။တခါတရံများနဲ့ခါမှသင်္ကပ္ပကြီးလုပ်ကြည့်ပါဦးလား။လက်ခနေပေါ့မှန်ပါဗျာညာပြီးတာနော်လက်ခနေလေးနှက်ခမသင်္ကပ္ပကြောင်းလုတ်ပါအောင်လားဆိုတော့ရင်တစ်ဘက်ကဒေါသိန်းကိုပြောတယ်လို့ပဲဒေါသိန်းကတကယ်တော့လွတ်အောင်ထွက်လာတာပဲတဲ့ဟိုတယောက်တော့ပြင်းပြီးပါတရားနိုင်လေတဲ့ဟုတ်တော့ပြီးပါတရားနိုင်လေတဲ့ကြီးတွေနဲ့လုံးထွေးနေလေတဲ့သူတို့အမေအဖေတွေတောင်မှသူတို့သားသမီးတွေပြည့်ထားနိုင်ဒီလိုမျိုးဘာလို့ပြင်မထားနိုင်ကြရရှိနေလဲ။သူလည်းပဲတပည့်တော်ကမလွတ်လွန်ယုံလာတာပဲ။တရက်တလေသူယုံလာတာပြောတယ်နော်။ဟုတ်ပါရဲ့ဟာ။အဲ့ဒါလို့တရက်တလေလေးယုံနိုင်ဖို့စဉ်းစားရတဲ့အခြေအနေလေးကျွန်တော်စဉ်းစားကြည့်။ရွယ်သလားလို့။ရွယ်ရပါဦးခင်ဗျာ။ဟမ်
လွယ်ပြီးတော့ကြောင်းရောက်လာတဲ့အခါကြောင်းရောက်လာတဲ့အခါတကယ်မြို့ထဲထားခဲ့ရတဲ့ပစ္စည်းတွေလွတ်ပြီးတော့ကိုယ်စိတ်ကလေးတော့လူကလွတ်နေတယ်ဟုတ်လားမှန်ပါဗျာလူကဘာမှသိတာမဟုတ်ဘူးအိမ်သားသမီးတွေဘာလို့လဲမသိဘူးသူကလည်းအဲ့ဒါတွေနဲ့လွတ်ပြီးတော့ဒီမှာသင်္ကပ္ပလေးကိုမျက်ခါမှသင်္ကပ္ပလေးပြည်ပြီးကြတာတရားသဘောလေးကိုနှလုံးသွင်းပြီးတော့တရားဆွေးနွေးတဲ့နေရာလေးမှာစိတ်ပါလက်ပါကိုယ်သင်္ကပ္ပလေးထည့်ပြီးစဉ်းစားထားနိုင်ရလားတစ်ချက်တစ်ချက်အင်းပြန်ပြီးစိုးရင်စိတ်ကလေးနဲ့ပြန်စဉ်းစားတယ်ကာမသင်္ကပ္ပလေးကိုရှိဘူးလားရှင်းနိုင်လားပြပါလေဟာဖြစ်တတ်တယ်เนาะအဲ့လိုကားလို့ထွက်လာမှတော့ပြင်လွတ်လွတ်လပ်လပ်ကလေးပေါ့မျက်ခါမှသင်္ကပ္ပကာမကလွတ်နေတဲ့အတွေးလေးဖြစ်အောင်လွတ်ဖို့တွေးရမှာပေါ့နော်မှန်ပါဗျာတရားဆွေးနွေးနေတယ်ဆိုရင်တရားထဲမှာအာဓာတ်ကြီးလေးပါနော်ဓာတ်ကြီးလေးပါဆိုရင်လည်းဓာတ်ပထူးဆိုရင်ပျော့တာရှိတယ်မာတာရှိတယ်ပေါ့ဦးဇင်းတို့ဦးဇင်းတို့ကိုသိပ္ပံနဲ့ပတ်သက်ပြီးပြောလို့သိနားလေတာမဟုတ်ပါဘူးဇင်းတို့ကနော်ဒီစဉ်းစားကြည့်တယ်သိပ္ပံမှာလဲဟိုရင်အမုံဆိုတဲ့တရားလေးကြီးပေါ့ဗျာဦးဝင်းတို့ဘုရားဘာသာမှာပထူကြီးဆိုတာမျိုးနော်မှန်ပါဗျာအမုံဆိုတာမျိုးလေသူတို့မှာလဲပဲဒီအမုံတစ်ခုတစ်ခုမှာဆန့်ကျင်ပုံလေးတွေရှိတယ်ဒီမှာမြူမုံလေးတစ်ခုတွေ့တယ်ဆိုအဲ့ဒီမြူမုံလေးကိုဆန့်ကျင်တဲ့မေတ္တာမှုချက်ရှိလက္ခဏာရာတိရရှားမတွေ့လည်းကိုယ်လက္ခဏာရာတိအဲ့လိုပဲပထူဆိုတဲ့သဘောတရားမှာလည်းပဲမာတယ်ဆိုတာမာရင်သူ့ရဲ့ဆန့်ကျင်မှုလူရှိမှာပြောတာရှိနော်ပြောတယ်ခင်ဗျာအာဘောဖွဲ့စည်းတယ်ဆိုရင်သူ့ရဲ့ဆန့်ကျင်မှုဆန့်ကျင်တတ်ဖို့ဘုရားဘာသာကြားနော်ဆန့်ကျင်ပဲတတ်ဖွဲ့တာနဲ့အဲ့ဒီဖွဲ့တာကိုဖြီးပစ်တယ်ယူစီးတယ်ဆိုတော့ဘောတရားရှိဟမ်သူရတယ်ခင်ဗျာပူတယ်ဆိုဒီအပူရဲ့ဆန့်ကျင်ပဲအီးတယ်ဆိုတာလူစဉ်တုံးတယ်ဟမ်တုံးပါတယ်ခင်ဗျာဝါရောလှုပ်တယ်ဆိုလှုပ်ထားရဲ့ဆန့်ကျင်ပဲငိမ့်နေအောင်ဝိကမနာနဲ့ပါလဲသူစဉ်ရဲ့ဟမ်မှန်ပါခင်ဗျာကိုကပူတယ်စဉ်းစားပြီးတော့ဟုတ်လားအဲ့တော့ထောက်လှုပ်ဝါရောအဲ့လိုဓာတ်သဘောတရားတွေရှိနေပါလားလို့စဉ်းစားပြီးတာတမာဒိဋ္ဌိနဲ့ရှင်းလိုက်အဲ့ဒါလို့ရှင်းလိုက်ဘုဒ္ဓဆင်ရဲ့သင်္ကပ္ပဘာဖြစ်လာပညာနဲ့ရှင်တဲ့သင်္ကပ္ပဖြစ်လာတယ်အဲ့ဒီသင်္ကပ္ပပညာမဲ့ခင်နဲ့ထည့်လို့ရတယ်เนาะမှန်ပါဗျာအိမ်မှာနေပြီးတော့ငါကြောင်းသွားမှဖြစ်မှာဓမ္မရေဒီဒီကွာကြီးနဲ့ဒီသာသမီးကြီးနဲ့ဒီနေ့တော့လွတ်အောင်လုပ်ဦးမှာလေစဉ်းစားတာကပညာမပါသေးဘူးသမီးပါလေပါဦးမေဟာသီလတော့ပဲရှိနေဦးမေမှန်ပါဟဲ့ဒါလွတ်ဖို့စဉ်းစားအခုစဉ်းစားခုနကဓာတ်ကြီးလေးပါအကြောင်းထုံးစဉ်းစားတယ်ဆိုတော့လွတ်နေတယ်စဉ်းစားခြင်းမှန်ပါခင်ဗျာသင်္ကပ္ပနဲ့ပတ်သက်လို့နော်ဆိုတော့အဲ့ဒါလို့စဉ်းစားတွေးခေါ်ပြီးတော့ဘယ်လိုပါလဲတာမာသင်္ကပ္ပနော်မှန်ပါခင်ဗျာဆိုတော့ဒါကဘာသာရေးနဲ့ပတ်သက်လို့ပြောတာကူလောကကြီးမှာသောသောကပြောတယ်ပမာဏ၄ချက်အနုမာဏမတွေးတော့နဲ့လို့ပြောတာမဟုတ်ဘူးဘုရားပြောရှင်တွေးရမယ်နဲ့နှစ်ခုပြေးတာနှစ်ခုပြေးတာလေဆိုတော့နှစ်ခုလုံးတွေးရမှာမဟုတ်ဘူးနှစ်ခုပြတာနော်မှန်ပါဗျာတစ်ခုကကာမဂုဏ်ကြောင့်စဉ်းစားမယ်သူတို့ဘာဖြစ်စီကိုစဉ်းစားမယ်နော်သူတို့ဘာညည်းစေကိုစဉ်းစားမယ်ကာမဂုဏ်ကြောင့်စဉ်းစားရင်ကာမဂုဏ်ကြောင့်ကိုယ်လေးဒုက္ခပြပါရဲ့ဗျာသူတော်ဘာပြည့်စုံစဉ်းစားရင်ကိုယ်လည်းပြည့်စုံနိုင်တယ်သူသိနိုင်ပါလေသူတော်ဘာညင်းစေဖို့စဉ်းစားရင်ကိုယ်လည်းညင်းစေခံရတယ်ဟာဗျာမိစ္ဆာသင်္ကပ္ပ၃မျိုးနာမပါဗျာဆိုတော့အဲဒီမှာပထမအစဉ်ကာမဂုဏ်ကလွတ်အောင်စဉ်းစားခြင်းသူဘာမပြည့်စုံဖို့စဉ်းစားခြင်းဟမ်သူကမငင်းသေးဘူးစဉ်းစားကြည့်နည်းနည်းလှုပ်လိုက်ပြီနော်မှန်ပါဗျာဟုတ်လားဒီအထင်တော့ဒီလောက်အဲ့ဒီကနေတစ်ဆင့်ပြက်လိုက်တော့
ကာမဂုဏ်ကလွတ်နေတယ်စဉ်းစားခြင်းသူတော်ဘာကိုဖြည့်ဆည်းမယ်ဆိုတဲ့စိတ်အစဉ်ကလွတ်နေတယ်စဉ်းစားခြင်းမှန်ပါဗျာဘို့မဟုတ်တော့နော်မှန်ပါဗျာသူတော်ဘာကိုညှင်းဆဲမယ်ဆိုတဲ့ဟာမပါတော့တဲ့စဉ်းစားခြင်းမညှင်းဆဲဘို့ဆိုတာမဟုတ်တော့မှန်ပါဗျာနော်ဒါပညာရဲ့ရောက်အဲ့ဒီအစဉ်ဒီမြင်အောင်သင်ဘင်္ဂဘကိုမလုပ်ဘူးလေအနုမာနစဉ်းစားပေးမယ်ပို့သူရနော်မှန်ပါဗျာအဲ့ဒါလို့စဉ်းစားပေးလိုက်ရင်သူစဉ်ရဲ့အနုမာနကမြင့်မြင့်လာရင်အဲ့ဒီမြင့်လာတဲ့အနုမာနဟာသမာဓိနဲ့ရှင်းလာပြီးတော့အမှန်တရားကြီးရောက်ရောက်လာပြီးအမှန်တရားကြီးရောက်လာရင်ဘာဖြစ်တယ်လဲကာမဂုဏ်နဲ့ရှင်ရင်ကာမဂုဏ်နဲ့ရှင်ပြီးတွေးတော့ရင်ဒုက္ခရောက်တတ်တယ်ဆိုရင်ကာမဂုဏ်လွတ်နေတဲ့စဉ်းစားခြင်းဟာဒုက္ခကကင်းတယ်နော်မှန်ပါဗျာသူတော်ဘာကိုညှင်းဆဲဖို့စဉ်းစားတဲ့ပုဂ္ဂိုလ်ဟာသူတော်ဘာကညှင်းဆဲခါတတ်တယ်ဆိုရင်သူတော်ဘာကိုညှင်းဆဲခြင်းမရှိတဲ့စဉ်းစားခြင်းဟာကိုယ်လည်းပဲညှင်းဆဲမခံရဘူးနော်မှန်ပါဗျာသူတော်ဘာဖြစ်စည်းဖို့သူတော်ဘာဥစ္စာဖြစ်စည်းဖို့စဉ်းစားတယ်အဲ့ဒီကနေပြီးတော့လွတ်အောင်စဉ်းစားတယ်နော်သူတော်ဘာဖြစ်စည်းဖို့စဉ်းစားတယ်ဆိုတဲ့ပုဂ္ဂိုလ်ဟာကိုယ်လည်းပဲအဖြစ်စည်းခါရတယ်ဆိုရင်အဲ့ဒီစဉ်းစားခြင်းမျိုးမှလွတ်တဲ့စဉ်းစားခြင်းမျိုးနဲ့နေထိုင်ကိုယ်လည်းပဲအဖြစ်ရှိတာခြင်းမှလွတ်တယ်။မှန်ပါဗျာ။ဆိုတော့ဘယ်အထိရောက်သွားနိုင်ပညာနဲ့ရှင်သွားပြီနော်။ရှင်ပါတယ်ဗျာ။ပညာနဲ့ရှင်သွားတော့တာမဒိဋ္ဌိကဘာကူသူကမြင်တာလဲ။သူ့အမြင်ကဘုရားရှင်အမှန်မြင်တာပါဗျာ။ခဲ့နေပြီအဲ့ဒါကတော့အမှန်ကိုမြင်တာနော်။အမှန်ကိုမြင်တဲ့နေရာမှာသမာဓိဋ္ဌိကသစ္စာကိုမြင်တာတမိရှိတယ်။မှန်ပါဗျာ။လက္ခဏာကိုမြင်တာတမိရှိတယ်။ဘုရား။မှန်ပါဗျာ။သစ္စာကိုမြင်ဘယ်လိုမြင်လဲ။ဒုက္ခမှန်သိတယ်၊ဒုက္ခဖြစ်ကြောင်းမှန်သိတယ်၊ဒုက္ခငြိမ်းရာမှန်သိတယ်၊ဒုက္ခငြိမ်းကြောင်းမှန်သိတယ်၊ညှိုးရင်းခြင်းမှန်သိတယ်။လက္ခဏာကိုဘယ်လိုသိတယ်လဲ။ဘုရား။နေစာမှန်သိတယ်၊ဒုက္ခမှန်သိတယ်၊အနတ္တမှန်သိတယ်။မှန်ပါဗျာ။အဲ့တော့ဒုက္ခမှသိအောင်ကြံစီတွေးတော့တယ်ဒါမှမဟုတ်ဒုက္ခမှသိနေတဲ့အကြံစီနော်မှန်ပါဗျာဒုက္ခကိုဖြစ်စေတတ်တဲ့သမှုရာမှသိတဲ့အကြံစီဒုက္ခငြိမ်းရာမှသိတဲ့အကြံစီဒုက္ခငြိမ်းရဲ့အခြေမှသိတဲ့အကြံစီအနိစ္စနဲ့ပတ်သက်တဲ့အကြံစီဒုက္ခနဲ့ပတ်သက်တဲ့အကြံစီအနတ္တနဲ့ပတ်သက်တဲ့အကြံစီလက္ခဏာအဲ့ဒီအတိုင်းကြီးပြောင်းပေးလိုက်ရင်သမာဓိဋ္ဌိရလာတဲ့အစဉ်နဲ့သမာသင်္ကပ္ပရတယ်။ဘယ်လိုရလာရင်သမာဓိဋ္ဌိနဲ့သံဃာမသင်္ကပ္ပဟာပညာမဲ့ခင်နော်သမာဓိသင်္ကပ္ပဟာပညာမဲ့ခင်နဲ့ဝင်သွားတယ်။ပညာမဲ့ခင်နဲ့ဝင်သွားရင်ဒီမဲ့ခင်၈ပါးမှာသူတို့ဥသိထားတယ်မို့ဆိုလို့လားလို့ပညာသမာဓိဟာသီလကလည်းသီလလာလည်းဥမဲ့ရင်တစ်ဘက်ကသမာဓိဋ္ဌိကိုသီလနဲ့အလုပ်ပြီးတက်လို့ရတယ်နော်သမာဓိဟာသီလမပါလို့လည်းမရဘူးထားအောင်ပြည့်ခင်တယ်ပါပါဗျာဒီလာလည်းပါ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 ဗျာဘာဝနာလည်းပါဓမ္မထာလည်းပါမို့ဘုရားနော်ပါဗျာသုတလည်းပါမို့သင်္ကပ္ပလည်းပါအဲ့ဒါလို့ပြည့်စုံသွားခြင်းအပြင်ဥဒ္ဓစင်ဘယ်ရောက်သွားမလဲဟမ်သမာဓိရဲ့အကျိုးကပါလေသမာဓိရဲ့အကျိုးကမေဃဒုက္ခသစ္စာနော်ပါမဗျာပရိဇာနာဒုက္ခသစ္စာကိုပိုင်းခြားသိလေနော်သမုဒိယသစ္စာပဇဟံတော်သမုဒိယသစ္စာကိုမယ်လေနိရောဓသစ္စာသစ္စီကရွန်တော်နော်နိရောဓသစ္စာကိုမျက်မှောက်ပြုလေမေဃသစ္စာဘာဝနာဝတိနာဘာဝင်တော်မေဃသစ္စာကိုပွားများမယ်တရားနည်းနဲ့ပွားများလေဒီထဲမှာလူကျင်တာကပါလေนิโรธทิสสังทิสสิกรณ์တော့เนาะอมาเหรอนิโรธทิสสาကိုမျက်မှောက်ပြုလေဘာလဲนิโรธทิสสาဆိုတာကယောတတ္တာယေကတဏှာယအတိတဝိရာကนิโรธထိုးတဏှာအကျွင်းမဲ့ချုပ်ခြင်းนิโรธကိုခေါ်တယ်ဆိုတော့သင်္ကပ္ပတရားကိုတမ္မာဒိဋ္ဌိနဲ့အစစ်တင်အောင်သူအောင်မြင့်ပေးနိုင်ငြိမ်းချမ်းတယ်ဆိုတော့นิโรธทิสสาမျက်မှောက်ပြုနိုင်တဲ့အတွက်
မိမိတို့ရဲ့မစင်းစားပဲမနေရမယ့်သင်္ကပ္ပလေးကိုနော်တာမာဒိဋ္ဌိနဲ့ညီတဲ့ဒီဂရီတူတဲ့သင်္ကပ္ပဖြစ်အောင်ကြိုးစားအားထုတ်နိုင်ကြပါစေ